ပြည်သက်များလုံးမင်္ဂလာပါရှင်အခုတစ်ခါမှတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့တခုလက်အမျိုးသားရင်းနဲ့အိမ်အောင်ကြပြီးတဲ့နောက်တာယာပျော်ရွှင်ပွဲအိမ်အောင်ရေးကိုပိုင်ဆိုင်ထားတဲ့နိုင်ငံကျော်တရုတ်ဆောင်မင်းသမီး၅ယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သက်ကြီးရှင်နေရီးတဲ့ဖူးစာလို့ဆိုကြတဲ့အတိုင်းဖူးစာကန်ပါလာရင်ရှောင်လွဲလို့မရတာဓမ္မတာပဲဖြစ်ပါတယ်အခုတခါမှဆိုရင်လေမြန်မာနိုင်ငံကဒိတ်ဒိတ်ကျဲတရုတ်ဆောင်မင်းသမီးတွေဟာတခုလက်အမျိုးသားတွေနဲ့အိမ်အောင်ကြခဲ့ပြီးနောက်တာယာပျော်ရွှင်ပွဲရမိသားစုဘွားလေးတွေကိုပိုင်ဆိုင်ထားနိုင်ကြတာတွေ့ရပါတယ်အခုတင်ဆက်ပေးမယ့်မင်းသမီးတွေကတော့ပရိသတ်တွေနဲ့မစိမ့်မဲကိုစီအောင်မြင်မှုတွေရရှိထားတဲ့မင်းသမီးတွေဖြစ်ပါတယ်အကြောင်းအရာလေးကိုတင်ဆက်ခွင့်ပြုပါရှင်နံပါတ်၁တရုတ်ဆောင်စူပန်ထွာ2000ခုနှစ်ဝင်းကျင်ကာလမှာကြော်ကြားခဲ့တဲ့တရုတ်ဆောင်မင်းသမီးတွေတဲ့ကမျက်လုံးမျက်စံလာတဲ့ညိုကျော်မင်းသမီးတစ်လက်ဖြစ်ပြီးသူမတရုတ်ဆောင်ခဲ့တယ်။မင်းလူရဲ့လှထုံဆက်ရုပ်ကတော့ပရိသတ်တွေကြိုက်နှစ်သက်ခဲ့ကြပြီးအားပေးချစ်ခင်ခြင်းခံခဲ့ရတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။စူပန်ထွာဟာရုပ်ရှင်ဗီဒီယိုစကားပေါင်းများစွာအပြင်တီးစီးရီးစ်တွေလည်းထွက်ခဲ့တာဖြစ်ပါတယ်။သူမဟာဘာသာတရားကိုင်းဆိုင်သူတစ်ယောက်အဖြစ်လည်းပရိသတ်တွေကသိထားကြပါတယ်။စူပန်ထွာဟာအသက်30ကျော်တဲ့အထိအပြူကြီးတယောက်အဖြစ်ရပ်တည်လာခဲ့ပြီး2013ခုနှစ်အရောင်မှာတော့တခုလက်အမျိုးသားတယောက်နဲ့ဆီဆက်ခဲ့တာဖြစ်ပါတယ်။အဲ့လိုအချိန်လေးမှာစူပန်ထွာနဲ့ဆီဆက်ခဲ့တဲ့တခုလက်အမျိုးသားဟာအရင်မရက်ကြီးနဲ့မကွာရှင်းရသေးဘူးဆိုပြီးပရိသတ်တွေရဲ့ဝေဖန်မှုကိုခံခဲ့ရပါသေးတယ်။ဒါပေမဲ့လည်းစူပန်ထွာတို့ဘက်ကလည်းအရင်စနီးနဲ့တရားဝင်ကွာရှင်းပြီးကြောင်းနဲ့အရှုံးရှင်းလုံးဝမရှိတာကြောင့်အမေရိကန်နိုင်ငံမှာရောမြန်မာနိုင်ငံမှာပါတရားဝင်လက်ထက်ယူခဲ့တာဖြစ်ကြောင်းပြန်လည်ရှင်းပြခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီအချိန်မှာတော့မင်းသမီးစူပန်ထွာတရားအဖို့စိတ်ဆင်းရဲမှုတွေကိုရင်စည်းခံခဲ့ရပြီးဝတ်ကြွေးရှိလို့ဆွဆွဲခံရတာပါလို့ဆိုကောင်းအင်တာဗျူးတွေမှာဖြေကြားခဲ့သေးတာလည်းဖြစ်ပါတယ်။ဒါပေမဲ့ဘသူတွေဘလောက်ပဲဝေဖန်ခဲ့ဝေဖန်ခဲ့အခုချိန်မှာတော့တရုတ်ဆောင်စူပန်ထွာဟာတာယာပျော်ရွှင်စရာကောင်းတဲ့မိသားစုအတိုင်းမျိုးလေးကိုတိဆောက်ထားနိုင်ပြီပဲဖြစ်ပါတယ်။စူပန်ထွာဟာသူမအပေါ်ကျနာတက်တဲ့ယောက်ျားနဲ့အရန်ချစ်ဖို့ကောင်းပြီးလိမ္မာရေးချရှိတဲ့သားလေးကိုပိုင်ဆိုင်ထားပြီးတော့စိတ်ချမ်းသာရတဲ့မိခင်တစ်ဦးဖြစ်နေခဲ့ပါပြီ။စူပန်ထွာကတော့မိသားစုပုံလေးတွေကိုလည်းမကြခနဆိုသလိုသူမရဲ့လူမှုကွန်ရက်ပေါ်မှာမျှဝေပေးတဲ့သူတစ်ယောက်ဖြစ်ပါတယ်။နံပါတ်1တရုတ်ဆောင်ဆိုမြန်နန္ဒာတရုတ်ဆောင်ဆွေမျက်နှာနာလို့ဆိုလိုက်ရင်တော့မသိတဲ့သူမရှိလောက်အောင်အောင်မြင်ကြစားခဲ့သူတယောက်ပဲဖြစ်ပါတယ်။အမဖြစ်သူဆွေမျက်သူစာကနေတဆင်အနုပညာလောကတဲ့ကိုရောက်ရှိလာခဲ့ပြီးအရက်ရှိရှိကြက်တီရှိရှိနဲ့အလွန်ချောမောလှပတဲ့မင်းသမီးတလက်လို့ဆိုရမှာဖြစ်ပါတယ်။ဒါအပြင်သူမရဲ့တရုတ်ဆောင်ကောင်းမှုတွေကြောင့်လည်းအကယ်ဒမီဆုနှစ်ဆုကိုထထိုက်တန်တန်ချီးမြှင့်ခြင်းခံခဲ့ရတာဖြစ်ပါတယ်။မင်းသမီးဆွေမျက်နှာနာဟာ1990ခုနှစ်နောက်ပိုင်းမှာကြော်ညာရီဗီဒီယိုစကားတွေမှာပါဝင်တရုတ်ဆောင်ခဲ့ပြီးသူမရဲ့သဘင်ပုံစံတရုတ်ဆောင်အတင်းတွေကိုလူငယ်ပရိသတ်တွေကအတူယူရတဲ့အထိအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။သူမဟာပထမအိမ်အောင်ဖြစ်တဲ့အဆိုတော်ဖြူကြီးနဲ့သားတယောက်ထွန်းကားချိန်မှာတော့အကြောင်းမျိုးမျိုးကြောင့်အိမ်အောင်ပြိုကွဲခဲ့ရတာလည်းဖြစ်ပါတယ်။ဒီလိုနဲ့ဆွေမျက်နှာနာဟာကာလတစ်ခုကြာတဲ့အချိန်မှာတခုလက်အမျိုးသားတူနဲ့တွေ့ဆုံခဲ့ပြီးဇုံတွဲခုတ်ခဲ့ကြတာလည်းဖြစ်ပါတယ်။ဒီတခုလက်အမျိုးသားကတော့ပြည်သူတွေအားလုံးချစ်ကြတဲ့အနုပညာရှင်တစ်ယောက်ဖြစ်တယ်လို့အဆိုတော်နဲ့တရုတ်ဆောင်တစ်ယောက်ဖြစ်တဲ့ဆိုးသူပဲဖြစ်ပါတယ်။ဆိုးသူဟာသူမထက်အသက်များကြီးကြီးသူဖြစ်ပြီးသူတို့နှစ်ယောက်စတွေ့တဲ့အချိန်မှာတော့ပထမအိမ်အောင်နဲ့မပြည့်ပြတ်သေးတဲ့ဇလန်းတွေရှိနေတယ်လို့သတင်းတွေထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်တရုတ်ဆောင်ဆိုသူရဲ့ဇနီးဖြစ်သူကလည်းလူမှုကွန်ရက်ပေါ်မှာ live stream ပြီးဆိုသူဟာသူမနဲ့မကွာရှင်းရသေးခင်အချိန်ကလေးကဖောက်ပြန်နေခဲ့တာဖြစ်ကြောင်းအချိန်ချင်းပြောဆိုခဲ့မှုတွေရှိတာကြောင့်ပရိသတ်တွေရဲ့ထင်ရှားပေးဝေဖန်မှုတွေကမြင့်တက်လာခဲ့ပါသေးတယ်။ဒီလိုနဲ့နောက်ဆုံးမှာတော့ဘသူနောက်ရှမှုမှမရှိတော့ဘဲဆွေမျက်နှာနဲ့ဆိုသူတို့ဆုံတွဲဟောင်းအေးဆေးပျော်ရွှင်တဲ့ဘဝခီလန်းကိုရှောက်လန်းနိုင်ခဲ့တာဖြစ်ပါတယ်။ဆိုသူတို့ဇနီးမောင်နှံဟာမကြာခဏဆိုသလိုလူမှုကွန်ရက်ပေါ်မှာတယောက်သားတက်ညီလက်ညီနဲ့ဆရာထက်တန်စွာဘာသာရေးတွေလုပ်နေတဲ့ပုံရိပ်တွေကိုဝေမျှပေးလျက်ရှိတာလည်းဖြစ်ပါတယ်။နံပါတ်3တရုတ်ဆောင်ခင်လင်းနှွယ်နိုင်ငံကျော်မင်းသမီးတက်မွန်မြင့်တို့ကြော်ကြားစဉ်ကာလကတရုတ်ဆောင်ခင်လင်းနှွယ်ဟာမသိသူမရှိတဲ့ချင်းတိုင်းရင်းသူအမျိုးသမီးတရုတ်ဆောင်တယောက်ပဲဖြစ်ပါတယ်။
သူမဟာအပြုံးချွတ်ချွတ်ချစ်စရာကောင်းတဲ့စကားပြောဟန်ပန်တွေနဲ့ပရိသတ်တွေရဲ့ရှင်ထဲမှာဆွဲမြဲမမိနေတဲ့နှုပညာရှင်တယောက်ဆိုလဲမမပါဘူးရှင်ပြုံးဆောင်ခင်းလေးတွေဟာအသက်30ကျော်တဲ့အထိတကူတဲ့ပျော်ကြီးလုံးနေခဲ့ပြီးမှရုတ်တရက်ဆိုသလိုအိမ်အောင်ပြုလိုက်ပြီးဖြစ်ကြောင်းပရိသတ်တွေကိုအတိပေးချပြလာခဲ့တာဖြစ်ပါတယ်ရှေးကမင်းသမီးတွေလိုပဲသူမရဲ့တကူလဲအမျိုးသားဟာမပြည့်ပြတ်သေးတဲ့အိမ်အောင်ရေးအရှုပ်ရှင်တွေကြားရှိနေခဲ့တယ်လို့ဝေဖန်ပြောဆိုမှုတွေရှိခဲ့တာလည်းဖြစ်ပါတယ်အခုလိုဝေဖန်ခံခဲ့ရတာတွေကြောင့်လည်းလူမှုကွန်ရက်ပေါ်မှာ status တွေတင်ပြီးရှင်းခဲ့ရသေးတာလည်းဖြစ်ပါတယ်ဒီလိုနဲ့နောက်ပိုင်းမှာတော့တရုတ်ဆောင်ခင်လင်းတွေဟာသူမရဲ့ငယ်တငယ်ချင်းအမျိုးသားနဲ့အတူတာယာပျော်ရွှင်ပွဲရကောင်းပြီးပြည်ပြည့်စုံတဲ့ဘဝခီလန်းကိုရှောင်လန်းနေခဲ့ပြီးပဲဖြစ်ပါတယ်နောက်ထပ်တစ်ဦးကတော့ပရိသတ်တွေရဲ့အထူးစိတ်ဝင်စားခြင်းခံရတဲ့ MTV4 ကနေတဆင်နာမည်ကြီးလာပြီးစာရေးဆရာမမဆန္ဒရဲ့နှင်းစီဆိုတဲ့ဝတ္ထုကိုပြန်ရိုက်ကူးတဲ့ဇာတ်လမ်းတွေမှာအဓိကတရုတ်ဆောင်တယောက်အနေနဲ့ပါဝင်တရုတ်ဆောင်ခဲ့တဲ့တရုတ်ဆောင်မင်းသမီးကျော်ခေဆက်သွင်းပဲဖြစ်ပါတယ်တရုတ်ဆောင်မင်းသမီးကျော်ခေဆက်သွင်းဟာယခုနှစ်နောက်ပိုင်းတွေမှာနာမည်ရလာတဲ့မင်းသမီးတစ်လက်ဖြစ်သလိုတွက်လက်ပြီးသူမရဲ့တဘာဝဆန်တဲ့တရုတ်ဆောင်မှုတွေကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုများစွာရရှိထားသူတဦးဖြစ်ပါတယ်မြန်မာနိုင်ငံမှာကိုဗစ်ရောဂါကာလနဲ့နိုင်ငံရေးအကျပ်တဲချိန်မှာတခြားနှုပညာရှင်တွေလိုပဲတရုတ်ဆောင်ခေဆက်သွင်းဟာလည်းပရိသတ်တွေခြေကနေခေတ္တခဏပြောက်ကွဲသွားခဲ့ပြီးယခုနောက်ပိုင်းနှုပညာလုပ်တွေကိုပြန်လည်လုပ်ကိုင်လာတဲ့ချိန်မှာတော့သူမရဲ့ပရိသတ်တွေကိုမင်္ဂလာသတင်းနဲ့မိတ်ဆက်အသိပေးလာခဲ့တာဖြစ်ပါတယ်။သူမနဲ့ထပ်လိုက်တဲ့သူမရဲ့အမျိုးသားဖြစ်သူဟာတခုလက်တယောက်ဖြစ်ကြောင်းလည်းပွပွလင်းလင်းနဲ့ပရိသတ်တွေကိုချပြခဲ့ပြီးပျော်ရွှင်ခြင်းနှိုးစရာကောင်းလာတဲ့မင်္ဂလာဓာတ်ပုံအချို့ကိုဆိုရှယ်မီဒီယာကနေတဆင်မျှဝေပေးခဲ့တာလည်းတွေ့ရပါတယ်။နောက်ဆုံးမင်းသမီးတစ်လက်ကတော့လက်တလုံးမှာပရိသတ်တွေပါဇက်ဖြားမှာရေပန်းစားနေတဲ့ MTV4 မင်းသမီးတစ်လက်ဖြစ်တဲ့တရုတ်ဆောင်မြတ်သူသူရဲ့အကြောင်းပဲဖြစ်ပါတယ်။မြတ်သူသူဟာမြမဆန်ဆန်မျက်နှာလေးနဲ့တရုတ်ဆောင်ကောင်းမွန်မှုလေးကြောင့်ပရိသတ်တွေရဲ့ချစ်ခင်မှုကိုရရှိထားတဲ့မင်းသမီးတဦးဖြစ်ပါတယ်မြတ်သူသူကတော့သူမပေါ်မှာအလွန်ကြူးဆိုင်ပြီးများစွာတန်ဖိုးထားတဲ့အမျိုးသားနဲ့မစားခင်မှာပဲလက်ထက်မင်္ဂလာပွဲကျင်းပတော့မှာဖြစ်ပါတယ်ဒီလိုလက်ထက်မဲ့သတင်းတွေထပ်ပြီးနောက်ပိုင်းမစားခင်မှာတော့သူမလက်ထက်မဲ့တခုလက်အမျိုးသားရဲ့အရင်အိမ်အောင်ဆောင်ကောလာဟာလာတွေဟာအမျိုးမျိုးသောပါဇက်ပေါက်တွေကနေထွက်လာခဲ့ပြီးမြတ်သူသူတို့နှစ်ဦးကတော့ဝေဖန်ခဲ့ကြတဲ့ပရိသတ်တွေကိုတရားပြန်လည်ဖြေရှင်းပြောကြားခဲ့တာဖြစ်ပါလေ။ကောလာဟာလာဖန်တီရေးဆွဲထားသူများကိုလည်းတရားစွဲဆိုမှဖြစ်တဲ့အကြောင်းသတိပေးထားမြတ်တာတွေပြုလုပ်ခဲ့ကြပါလေ။ဝေဖန်မှုတွေကတော့ဝေဖန်မှုတွေတသက်မှုအချစ်စစ်အချစ်မှန်နဲ့ချစ်ကြတဲ့မြတ်သူသူတို့ချစ်သူနှစ်ဦးကတော့ရှေ့ဆက်ရမယ့်ဘဝခရီးအတွင်းပျော်ရွှင်စွာပြင်ဆင်နေလျက်ရှိပါလေ။ဒါကြောင့်မလို့ဝေဖန်မှုတွေနဲ့ကောလာဟာလာတွေကိုရင်ဆိုင်ဖြေရှင်းရင်းမှန်ကန်တဲ့ချက်ချင်းတွေနဲ့ပျော်ရွှင်စွာဘဝခီးလန်းကိုဖျက်ဆီးနေတဲ့မင်းသမီး၅ယောက်ရဲ့အကြောင်းကိုအခုလိုစူးစီးတင်ဆက်ပေးလိုက်ရပါတယ်ရှင်။